မျိုးရိုးစင်စံလဲချမ်းသာလာခဲ့တယ်။သူ့ရဲ့လက်ထက်အစပိုင်းတုန်းကလည်းချမ်းသာခဲ့တယ်။ဒါပေမဲ့နောက်ပိုင်းမှာဆင်းရဲမွဲတည်သွားတဲ့အထယ်ကြီးပြတ်လူကြီးတယောက်ကိုလူငယ်လေးတယောက်ကမေးခွန်းတစ်ခုပေးပါတယ်။ဦးလေးဦးလေးဘဝမှာတော့အောင်မြင်ချမ်းသာမှုတွေရခဲ့တယ်ချမ်းသာခဲ့တယ်။ဒါပေမဲ့အခုဆိုရင်ဆင်းရဲသွားပြီ။အဲ့တော့ဦးလေးဘာကြောင့်မလို့ဆင်းရဲခဲ့တာလဲ။ဦးလေးရဲ့ဆင်းရဲတဲ့နည်းလမ်းကဘာလဲ။အဲ့လိုလူငယ်လေးကခုနကဒီဆင်းရဲသွားတဲ့တထေးကြီးကိုမေးတဲ့အခါမှာသတိရတော်တော်စဉ်းစားကြက်သွားပါတယ်။ဘာကြောင့်လဲဆိုတော့လူတော်တော်များများသည်ချမ်းသာတဲ့နိလန်းတွေကိုပဲရှာကြညတာ။ဆင်းရဲတဲ့နိလန်းတွေကိုဘယ်မှမရှာကြဘူး။အဲ့တော့တတိခုနကပြောတဲ့တတိဟောင်းကတော့ဆင်းရဲတာကဘာလို့လဲဆိုတော့အဲ့တော့ငါတို့ဟုတ်ပြီ။မင်းဘာကြောင့်မလို့ဆင်းရဲတဲ့နိလန်းကိုသိချင်တာလဲ။မင်းဟာထူးထူးခြားခြားပဲ။အဲ့လိုပြောတော့ခုနလူငယ်လေးကကျွန်တော်တဲ့ဆင်းရဲတဲ့နိလန်းတွေကိုသိမှအဲ့ဒီဆင်းရဲတဲ့နိလန်းတွေကိုပြောင်းပြန်ပြန်လိုက်လို့ရှိရင်ကျွန်တော်ချမ်းသာတဲ့နိလန်းတွေရမှာပေါ့။အဲ့လိုပြောလိုက်တော့မှခုနကလူနားလေတော့ပါတယ်နားလေပြီးတော့မှသူအကျိတော်တော်ကြာကြောင်စဉ်းစားတယ်စဉ်းစားပြီးတော့မှဘာပြောလဲဆိုတော့ငါတူဦးတဲ့ငါရဲ့ဘဝကိုစင်းရဲအောင်လုပ်ခဲ့တဲ့အရာတစ်ခုရှိတယ်တဲ့အဲ့ဒါကပါလဲဆိုတော့တဲ့စီးစာဆိုတဲ့အရာပဲတဲ့အဲ့တော့လူငယ်တဲ့နားမလဲပေါ့စီးစာဆိုတော့ဘာလဲပေါ့အဲ့တော့စီးစာဆိုတော့ဘာလဲဆိုပြီးတော့မှမေးလိုက်တဲ့အချိန်မှာအဲ့ဒီကဘာပြောလဲဆိုတော့စီးစာဆိုတာကတဲ့ညက်နေအချိန်ကိုပြောတာနော်ငါဟာငါဘဝမှာချမ်းသာခဲ့တော့ငါရဲ့စီးစာအချိန်တွေညနေချိန်တွေကိုငါဟာကောင်းကောင်းမွန်မွန်အသုံးမချခဲ့ဘူးเนาะအဲ့တော့ညနေရောက်လာပြီဆိုလို့ရှိရင်ငါဟာပင်မန်းနာကိုအကြောင်းပြတယ်အလုံရှုပ်ခဲ့တာကိုအကြောင်းပြပြီးတော့မှညနေရောက်လာပြီဆိုလို့ရှိရင်ဘာလို့လဲဆိုတော့အရက်တွေဘီယာတွေတောက်တယ်เนาะအဲ့တော့လောင်းကစားတွေလုတ်တယ်เนาะမကောင်းတဲ့မိန်းမတွေနဲ့ငါတွားပြီးတော့မှရှုပ်တယ်အဲ့ဒါကြောင့်မလို့ငါရဲ့ငွေကြေးတွေဆုံးရှုံးသွားခဲ့ရတယ်ပြတော့ငါမနမိုးလေးကလေးညနေကြရင်ဘာတွေလုပ်ရင်ကောင်းမလဲညနေစည်းစာချိန်ရောက်ရင်ငါတောက်စားပြီးတော့မှဘယ်ကိုသွားရင်ကောင်းမလဲဘယ်နေရာသွားပြီးပျော်ပါရင်ကောင်းမလဲဆိုတာကိုတွေးနေတဲ့အတွက်ငါဟာအလုတ်သေးမှလည်းကောင်းကောင်းမွန်မွန်မလုပ်ခဲ့ရဘူးပြတော့ဘာဖြစ်လဲဆိုတော့ညာကတောက်စားမူယူထားတာဖြစ်တဲ့အတွက်နောက်နေ့မနေ့ရောက်တော့လေလူကပင်ပန်းနွမ်းနေပြီးတော့မှလာခေါင်းကြီးကိုင်းမယ်အရက်နာတွေကြမယ်အဲ့တော့အလုတ်သေးမှလည်းကောင်းကောင်းမလုပ်နိုင်ဘူးကြာလာတော့နော်ခုနငွေချေးဥစားတွေဆုံးရှုံးတာကတကြောင်အလုတ်ပေါ်မှာအာယုံမဆိုင်နိုင်တာကတကြောင်ငါရဲ့ချမ်းသာကြွယ်ဝမှုတွေကတဖြည်းဖြည်းလုံးပါပါသွားပြီးတော့မှဆင်းရဲသွားတယ်ဆိုပြီးတော့မှပြောလိုက်တော့လူငယ်လေးအယံကိုသဘောကျသွားပါတယ်။သဘောကျသွားပြီးတော့သူ့ဘဝမှာသူအောင်မြင်ကြီးပွားတိုးတက်ချမ်းသာလာခြင်းညံ့နေခြင်းကိုအကောင်းဆုံးအသုံးချမယ်ဆိုတာကိုသူဆုံးဖြတ်ချက်ချလိုက်နိုင်ပါတယ်။ဒီကြောင်းအရေကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်လေးမျိုးစီကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ဟုတ်ပါတယ်ကျွန်တော်လည်းဟိုတုန်းကအဲ့လိုပါပဲအဲ့တော့တနေ့ကအလုပ်ပင်ပင်ပန်းပန်းလုပ်တယ်ပင်ပင်ပန်းလုပ်ပြီးတော့မှညနေရောက်လာတဲ့ခါမှာဟာလာတငယ်ချင်းတွေနဲ့ဘီယာတိုင်းသွားထိုင်တာမျိုးလုပ်တယ်เนาะအချိန်တွေပြောမှဆိုလို့ရှိရင်9နိုင်6နိုင်လောက်ကလေးကျွန်တော်တို့ကဟာလာတငယ်ချင်းတွေနဲ့ဟာလာဘီယာတိုင်းမှာထိုင်လိုက်တာည10နိုင်17နိုင်ထီအောင်ရောက်သွားတယ်တခါလေ17နိုင်ထီအောင်ရောက်သွားတယ်ရောက်သွားတော့ဒီ waste ဖြစ်သွားတဲ့အချိန်က6နိုင်လောက်တော့ကြာတယ်နော်6နိုင်လောက်တော့ကြာကျွန်တော်တို့ကဖြစ်ခဲ့ဘူးလေကျွန်တော်နိုင်ရသားခီးသွားကုန်ပြီလို့တုန်းကအဲ့လိုမျိုးတွေကျွန်တော်ဖြစ်ဘူးတယ်ဆိုတော့ကိုကအဲ့ဒီအချိန်မှာနော်ကောင်းတာတွေလုပ်လို့ရတယ်နော်ကောင်းတာတွေလုပ်လို့ရတယ်အဲ့တော့ပြောတော့ပြောစရာရှိတာပေါ့လေဆရာညာရဲ့ဘွားကြီးကထောင်ကြနေရလားပေါ့ဆရာဟိုတုန်းကဆရာညာဟိုတုန်းကတော့ဗီဒီယိုတကုန်းရိုက်ဖူးတယ်အဲ့ဒါပါလဲဆိုတော့မနက်ခင်းမှာဘာတွေလုပ်ရမလဲနော်မနက်ခင်းမှာတရားထိုင်မှာဂျာနယ်လေးညှိပါ exercise လုပ်ပါအဲ့ဒါတွေပြောခဲ့ပြီးပြီအဲ့တော့ဟလာကျွန်တော်တို့ညနေပိုင်းကြာလို့တော့လွတ်လွတ်လပ်လပ်နေခွင့်ပြုပါအောင်ဆိုပြီးတော့မှပြောစရာရှိနေတယ်အဲ့တော့ရပါတယ်နော်ကျွန်တော်တို့ထားပါတော့ကိုယ့်ရဲ့နားရဲ့နော်နားရက်ဒီမှာဆိုလို့ရှိရင်တော့ညနေပိုင်းကိုကိုအောင်ကိုဘလို့ပဲဖြတ်သန်းဖြတ်သန်းကောင်းပါတယ်ဒါပေမဲ့ကိုအလုံးလုံးနေတဲ့ရက်ထင်မှာဆိုလို့ရှိရင်တော့ကိုရဲ့ညနေကိုကောင်းကောင်းစီမံခန့်ခွဲနိုင်တာကပို့ပြီးတော့မှကျွန်တော်တို့ဘဝမှာတိုးတက်အောင်မြင်နိုင်မယ်အဲ့လိုပုံပေါ်နေခုနကကျွန်တော်တို့ဟာလာကျွန်တော်ပြောခဲ့တဲ့ဇလန်းတွေကချမ်းသာပြီးတော့မှစီးရဲသွားတဲ့သူဆိုလို့ရှိရင်သူ့ရဲ့ညနေတွေကိုကောင်းကောင်း manage မလုပ်နိုင်ခဲ့တဲ့အတွက်ဘာဖြစ်သွားတာလဲဆိုတော့သူစီးရဲသွားတာနော်စီးရဲသွားတာသူ့ဘဝပျက်စီးသွားတာအဲ့တော့ဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေတွေကျွန်တော်ဘာပြောချင်တာလဲဆိုတော့ညနေကိုနော်ကိုယ့်ရဲ့ evening ကိုညနေကိုနှစ်ခုပဲလုပ်ပါနော်အဲ့ဒါဆိုလို့ရှိရင်တော့ကိုယ့်ဘဝကြီးတည်ရင်ရင်တက်လာလိမ့်မယ်နော်အဲ့ဒါကျွန်တော်တင်ကြပေါ့ပြောရတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့ဒါကိုကျင့်သုံးနေပြီဒါပေမဲ့ကျွန်တော်လောလောဆယ်တအားကြီးတော့မကျင့်သုံးနိုင်ဘူးဘာလို့ဆိုတော့ကျွန်တော်အလုပ်တွေရရှုပ်တယ်အဲ့တော့ထားပါတော့ကျွန်တော်ဆိုလို့ရှိရင်အဲ့ဒါတနေ့ကိုအလုပ်တွေလုပ်ရတယ်ညနေကျတော့လည်းကျွန်တော်သင်တန်းတွေရှိတယ်တင်တဲ့နေလည်းည9နာရီကနေ10နာရီတို့အဲ့ဒါမျိုးတွေကျွန်တော်ဖြစ်တယ်။နောက်ပြီးတော့မှကျွန်တော်ကအလုပ်အရန်ဇောကြီးတဲ့အတော့ဘာဖြစ်လဲဆိုတော့တနေကုန်လောက်တာများတယ်။ည10နာရီ7စနစ်မှာကျွန်တော်ပြီးတယ်အလုပ်ဆိုလို့ရှိရင်အဲ့တော့မိသားစုနဲ့လည်းမနေဖြစ်တာကြီးလည်းရှိတယ်။လိုအပ်ချက်တွေတော့ရှိတာပေါ့။အဲ့တော့အခုဒီဗီဒီယိုကြည့်နေလူငယ်တွေမိစုကိုကျွန်တော်ကညနေပိုင်းမှာဘာလုပ်စေချင်လဲဆိုတော့နှစ်ခုပဲလုပ်။နံပါတ်1တစ်ခုကဘာလုပ်ရမှာလဲဆိုတော့ mindful ဖြစ်စေမဲ့ activities တွေလုပ်ပါ။နော်ကိုယ့်ရဲ့စိတ်နော်ငြိမ်းချမ်းစေဖို့အတွက် activities တွေလှုပ်ဆောင်ချက်ကလေးတွေလုပ်ပါ
เนาะอะกูอลุกก็นี่ပြီးတော့มาเปมินบ้านมันเปลี่ยนละเลยဆိုလို့ရှိရင်ခုနကျွန်တော်ပြောတဲ့အလားအရက်ဒီဘီယာတွေအများကြီးလွန်ကျွန်တောက်နေမဲ့စာဆိုရှယ်မီဒီယာတွေတောက်လျှောက်အရာတွေမထားတဲ့တောက်နေမဲ့စာ TV တွေပဲစက်တိုက်ကြည့်နေမဲ့အစားကိုယ့်ရဲ့အဲ့လား personal growth အတွက်ကျွန်တော်တို့စာအုပ်လေးတွေဖတ်လို့ရတယ်เนาะစာအုပ်ဖတ်လို့ရတယ်တရားလေးတွေထိုင်လို့ရတယ် journal ရေးလို့ရသေးတယ်ကိုတနေ့ကုန်လုပ်ခဲ့တဲ့အကြောင်းအရာတွေတနေ့ကုန်ကြုံတွေ့ခဲ့ရတဲ့အရာတွေတနေ့ကုန်ဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကို journal ရေးလို့ရတယ်အဲ့တော့အဲ့ဒီလုံဆောင်ချက်ကဘာအတွက်ကောင်းလာလဲဆိုတော့ကျွန်တော်တို့ကဟဲ့လားကိုယ့်ရဲ့စိတ်ဖိစီးမှုတွေကိုလျော့ချစေတယ်เนาะ reduce stress ပေါ့เนาะဖြစ်စေတယ်နောက်ပြီးတော့ကိုယ့်ရဲ့စိတ်ကိုတည်ငြိမ်စေတယ်ငြိမ်ချမ်းစေတယ်အေးချမ်းစေတယ်ဒါမျိုးကိုကျွန်တော်ကလုပ်စီခြင်းနဲ့ဒါကိုကျွန်တော်ဘာခေါ်လဲဆိုတော့ mindful activities လို့ခေါ်တယ်။ဒါပေမဲ့ဒီ video ကြီးနေလူငယ်တွေမိတ်ဆွေကဟလာကိုကဘီယာလေးတွေပါလေးတောက်တက်တယ်ဆိုလို့ရှိရင်လည်းနင်းနေပါပါဘူး။နော်ကိုတို့အန္တရာယ်မဖြစ်စေမဲ့ကိုရဲ့ခန္ဓာကိုယ်ကိုလည်းမထိခိုက်စေမဲ့ကိုမိသားစုကိုလည်းမထိခိုက်စေမဲ့ဒါမျိုးတွေလုပ်နိုင်ရင်တော့ကောင်းတာပေါ့နော်။နင်းနေပါပါပေါ့။နော်ကျွန်တော်တို့ဆိုလို့ရှိရင်ဟိုတုန်းကဟလာကျွန်တော်နိုင်ငံသားခေတ်ဝါလုပ်ငန်းလုပ်တုန်းကဆိုလို့ရှိရင်ကျွန်တော်တောက်ခဲ့ဘူးတယ်ဘီယာတွေပါလေးတောက်တယ်။နော်အဲ့တော့ကိုသိခါလေးလည်းကြားတယ်ကိုမိသားစုပေါ်လဲကိုမကောင်းတဲ့အပြုမူတွေလုပ်ပြီးလို့ရှိရင်မကောင်းဘူး။ဆိုတော့နံပါတ်1 activity ကခုနကျွန်တော်ပြောရတယ်เนาะအဲ့တော့ဘာလို့လဲဆိုတော့ mindful activity စာအုပ်ကလေးတွေဖတ်ပါเนาะစာအုပ်ကလေးတွေဖတ်ပါနောက်ပြီးတော့မှကိုယ့်ရဲ့ personal growth တိုးတက်ဖို့အတွက်လုပ်ပါเนาะ meditation လေးတွေလုပ်တာမျိုး journaling ရေးတာမျိုးเนาะဒါမျိုးလေးတွေလုပ်ပါအဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ညံ့နေချိန်လေးကအရင်ကစိတ်ချမ်းသာစရာကောင်းမယ်ငြိမ်းချမ်းပါလိမ့်မယ်နံပါတ်2 activities ကတော့ကျွန်တော်ဘာလို့စိတ်ချမ်းလဲဆိုတော့ကိုချစ်တဲ့သူတွေနဲ့ connect လုပ်ပါကိုချစ်တဲ့သူတွေနဲ့ချိတ်ဆက်ရမယ့်အချိန်ကိုရောက်ပါနော်အဲ့တော့ကိုယ့်ရဲ့မိသားစုဝင်တွေနဲ့အတူတူညစာတူတူစားတာမျိုးနော်လမ်းအတူတူလျှောက်တာမျိုးနော်စကားလေးတွေဟာပြောကြတာမျိုးလုပ်ပါနော်အဲ့တော့ကိုယ့်မိသားစုနဲ့ကို engage ဖြစ်တာပေါ့မ engage ဖြစ်တယ်နင်းနီးဆက်ဆက်ရှိတာပေါ့တို့ရောဆိုလို့ရှိရင်လည်းဒါလုပ်ဖို့လို့ရလော့စင်ပါအဲ့တော့မအားရနဲ့မလုပ်ဖြစ်ဘူးဆိုတော့ဟာဒင်နာစားတဲ့အချိန်မှာလဲမိသားစုဝင်တွေနဲ့စကားတွေပြောကြနွေ့နွေ့ထွေးထွေးပေါ့နော်နွေ့နွေ့ထွေးထွေးစကားတွေပြောကြတို့ရောဘာတွေလုပ်ခဲ့ကြတယ်တို့ဘဝအတွေ့အကြုံတွေကဘာတွေရှိခဲ့တယ်ကိုကဘာတွေ support ပေးလို့ရမလဲဒါမျိုးလေးတွေကျွန်တော်လုပ်မယ်ဆိုလို့ရှိရင်ကိုနဲ့မိသားစုနဲ့ engage ဖြစ်မယ်เนาะအရန်ကောင်းတဲ့ဟာလေးပေါ့เนาะဒီနှစ်ခုကျွန်တော်လုပ်လို့ရတယ်ပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့အတိတ်ပဲရှိတဲ့ connection ပေါ့အချိန်ဆက်လုပ်တာပေါ့เนาะ meaningful connection ကိုမိသားစုနဲ့ကိုလုပ်တာဆိုတော့ဒါဒီကျွန်တော်တို့ညနေခင်းမှာလုပ်တဲ့နေ့အလုပ်နှစ်ခုပါ baby ကိုကနားရက်တွေပါတယ်ဆိုလို့ရှိရင်တငယ်ချင်းတွေပါတယ်လဲရှောက်လေခြင်းတွေဆိုလို့ရှိရင်လည်းဟလာဥမာ friday လို့ဟာမျိုးเนาะ friday ညလို့ဟာမျိုးနားရက်တွေဥမာဟလာဟွာလို့ပါကိုတငယ်ချင်းတွေအတူတူရှောက်လေပါဒါပေမဲ့လာတအားကြီးလုံလုံကြုံကြုံကြီးမဖြစ်ဘူးဆိုလို့ရှိရင်တော့အခုဒီဗီဒီယိုကြည့်နေလူငယ်နေမိတ်ဆွေဘဝမှာဆင်းရဲဖို့အရန်ခက်ခဲပါလိမ့်မယ်အဲ့တော့ဒီနှစ်ခုပဲလုပ်ပါနော်အဲ့တော့ဒါကျွန်တော်စင်ကြရပြောပြတာပါခဲ၍ကျွန်တော်ရဲ့ဒီအကြံပြုချက်ကလေးတွေကမြန်ဟလာအခုဒီဗီဒီယိုကြည့်နေလူငယ်နေမိတ်ဆွေတချို့သောလူငယ်နေမိတ်ဆွေနေမကိုက်ကြည့်ဘူးဆိုလို့ရှိရင်လည်းနားလည်ပေးပါအဲ့တော့ကျွန်တော်ဒါလည်းကျွန်တော်ဘဝနဲ့တွေ့ကြုံနေကျွန်တော်ရခဲ့တဲ့ဒီအတွေ့အကြုံကိုကျွန်တော်ပြန်လဲမျှဝေရပါအဲ့တော့ဘာလို့မလဲဆိုတော့ညနေပိုင်းမှာကျွန်တော်နှစ်ခုပဲလုပ်ပါအဲ့တော့ကိုယ့်ရဲ့ကိုယ့်အတွက် mindfulness ဖြစ်မဲ့ activity တွေလုပ်ပါဘယ်ရင်မိသားစုတွေနဲ့ချိန်ဆက်ပါဒီကြောင်ရကလေးပြီးတော့အခုဒီဗီဒီယိုကြည့်နေလူငယ်နေမိတ်ဆွေဟာအကျိုးစုံတရားရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အကျိုးစုံတရားရတယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းမဲ့ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုစုံထောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကိုဉဏ်လေးအောင်ပါမိမရှိတော့နေလေးဖြစ်ပါစေ